မင်္ဂလာပါရှင်ရွာနီးမှာတိုက်ပွဲတွေမဖြစ်ဖို့မွန်ဂိုဒေတာခံတွေကလက်လက်ခံအဖွဲ့အစည်းတွေကိုတောင်းဆိုလိုက်ပါတယ်ကချင်လွတ်လပ်ရေးတမတော်ကဲရေးဌာနချုပ်လိုင်ဇာနီးကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာလည်ရင်နဲ့ပုံကျဲတာတွေလုပ်နေခဲ့ပါတယ်စစ်ကောင်စီတပ်နဲ့တွဲဆုံဆွေးနွေးနေတဲ့အဖွဲ့တွေရဲ့ဒေတာတွေမှာတိုက်ပွဲတွေမရှိပေမဲ့နိုင်ငံရေးအရာတော့တိုးတက်မှုရှိမလာဘူးလို့ပို့အုပ်ခေါင်းဆောင်မိုးမိုးကြီးခွန်အုပ်ကာကပြောလိုက်ပါတယ်တိုက်ပွဲဖြစ်ပွားချိန်လက်နက်ကြီးကြီးတွေကျေးရွာထဲကြားရောက်လာတဲ့အတွက်လက်နက်ကန်အဖွဲ့စည်းတွေအနေနဲ့ကျေးရွာအနီးတစ်ဝိုက်မှာတိုက်ပွဲတွေပေါ်ဆောင်တာမျိုးမလုပ်ကြဖို့မွန်ဂိုဒေတာခံတွေကတောင်းဆိုလိုက်ပါတယ်။ကိုကန်သက်မတော် MNDAA နဲ့စစ်ကောင်စီတပ်တို့ကြားဒီဇင်ဘာလ27ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းမူစေခရိုင်မွန်ဂိုမြို့နယ်မှတ်ကန်ကျေးရွာအုပ်စုဟိုပန်ကျေးရွာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲတွင်ဟိုပန်ကျေးရွာအနီးအနားကဝမ်းဆိုင်ရွာထဲလက်နက်ကြီးကြီးကြားရောက်လာတဲ့အတွက်အခုလိုတောင်းဆိုရတာလို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရယ်လက်ရှိအချိန်မှာတိုက်ပွဲငြင်းသက်သွားပြီဖြစ်ပေမဲ့လည်းအာနာဒိန်စစ်တပ်ဘက်ကပြန်လည်ဆုတ်သွားခြင်းမရှိဘဲကျေးရွာအနီးအနားမှာရှိနေသေးတယ်လို့ပြောပါရယ်ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ဗဟိုဌာနချုပ်လိုင်စာမျိုးအနေစစ်ကောင်စီတပ်ကဒီဇင်ဘာလတရက်ပတ်အတွင်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်လင်ရင်နဲ့လည်းဘုံကျဲခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီဘက်ကတိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိဘဲပစ်ခတ်ခဲ့တာဖြစ်ပါရယ်မန္တလေးတရားဦးလေတပ်စခန်းကနေစက်တိုက်လေရင်နှစီးနဲ့KIO KIA ဗဟိုဌာနချုပ်နယ်မြေထဲကနမ့်ဆန်ရံကြေးရွာအကျော်ရှိဆိုင်းမိုင်ပါရွာအနီးကိုဒီဇင်ဘာလ20ရက်နေ့မနက်ပိုင်းမှာလာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်ခါရာဘွန်တောင်နဲ့ဘောရာဘွန်တောင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကဒီဇင်ဘာလ19ရက်နေ့မှာလည်းလက်နက်ကြီးတွေနဲ့ KIO ဗဟိုဌာနချုပ်ရှိရာဘက်ကိုပစ်ခတ်ခဲ့ပါရယ်ဒီပစ်ခတ်မှုမှာတော့လိုင်စာဒေတာအတွင်းရှိမုံလိုက်ခတ်ကျေးရွာအနီးနဲ့ဝေချိုင်တောင်တစ်ဝိုက်မှာလက်နက်ကြီးကြီးတွေကြားရောက်ပောက်ကွယ်ခဲ့တယ်လို့လိုင်စာဒေတာခံတွေကအတည်ပြုပြောဆိုပါရယ်။ဒါအပြင်တရားဦးလေသက်စခန်းကနေစက်တိုက်လေရင်နှစည်းနဲ့နမ်ဆန်ရဲ့အကျော်ဆိုင်းမိုင်ပါရွာအနီးဝင်းကျင်ကိုဒီဇင်ဘာလ18ရက်နေ့ကလာရောက်ဘုံကျဲခဲ့ပါသေးတယ်။အဲ့ဒီပစ်ခတ်မှုတွေဟာရွာတွေထဲကြားရောက်ခြင်းမဟုတ်ပဲရွာအပြင်မှာကြားရောက်ခဲ့တဲ့အတွက်အယက်တာပီတူထိခိုက်မှုနေအိမ်ပြည့်စုံမှုတွေမရှိပေမဲ့ဒေတာခန့်တွေကတော့စိုးရိမ်နေကြပါတယ်။လုံချုံရဲ့အကြောင်းပြပြီးစစ်ကောင်စီတပ်ကလွယ်ကော်မြို့နယ်ထဲကမြေအီက300နီးပါးကိုတင်ယူခဲ့ပါတယ်။လွယ်ကော်မြို့နယ်ထဲကမြေအီက192အီကကိုအာဏာတင်ပြီးတဲ့နောက်မှာစစ်ကောင်စီတပ်ကလုံချုံရဲ့အကြောင်းပြပြီးတပ်တင်းမြေအဖြစ်တင်ယူခဲ့တယ်လို့ KNB မြေယာမူဝါဒရေးဆွဲရေးကော်မတီKRPDC အဖွဲ့ဝင်တဦးထံကသိရပါဗယ်။လွယ်ကော်မြို့အခြေစိုက်ခလာယ54ရဲ့အနီးနာကမြေအီက284အီကကိုတပ်မြေအဖြစ်သိမ်းယူတဲ့ကြေညာချက်တွေကိုဒီဇင်ဘာလအတွင်းမှာပဲစစ်ကောင်စီပိုင်းတင်းစာတွေကနေထုတ်ပြန်ကြေညာခဲ့ပါဗယ်။အဲ့ဒီလိုသိမ်းယူတဲ့မြေတချို့ဟာဒေသခံတွေတောင်ရလောက်ကန်စားတောက်နေရတဲ့နေရာဖြစ်တယ်လို့ KRPDC အဖွဲ့ဝင်တဦးကပြောပါဗယ်။အလားတူလွယ်ကော်မြို့ပန်ကန်ကျေးရွာကစစ်မှုထမ်းဟောင်းမြေယာရှိအေကကိုပြန်လည်သိမ်းယူထားတာလည်းရှိတယ်လို့ဆိုပါရယ်ဒီတင်းကိုကနယဝတီတိုင်းပတင်းဌာနကပေးပို့ထားတာဖြစ်ပါရယ် KNU ကအမျိုးသားအစည်းအုံးဒုပလက်ခရိုင်အတွင်းမှာဘိန်းစာရွက်ပင်တွေကိုရောင်းဝယ်စိုက်ပျိုးမှုလုပ်ရင် KNU ရဲ့ကိုတူလေးရာဇဝတ်ဥပဒေအရအရေးယူသွားမယ်လို့ခရိုင်မြေတန်းကော်မတီအဖွဲ့ကဒေသနာရာစီကံကိုထုတ်ပြန်လိုက်ပါရယ်ဘိန်းစာရွက်ဟာမိုးရစ်ထုံထိုင်းဘေးဖြစ်စေတဲ့အတွက်မိုးရစ်ဆေးဝါးအဖြစ်သတ်မှတ်ပြီးကော်တူလေးရာဇဝတ်ဥပဒေပုံမှန်5ခုနဲ့အရေးယူဆောင်ရွက်နိုင်တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လူကြီးလူငယ်တွေအပြင်အမျိုးသမီးတွေပါဘိန်းစာရွက်တုံးဆွေးမှုအလွန်ကျွံဖြစ်လာပြီးပျက်စီးမှုတွေများလာတဲ့အပြင်ရှေ့အနာဂတ်အတွက်ထိခိုက်စေတာကြောင့်လူထုတွေရဲ့တင်ပြလာတဲ့အပေါ်မှာဒေသန္တရစီကံထုတ်ပြန်ရတာဖြစ်ပါတယ်လို့ဒုပလယခရိုင်အတွင်းရေးမှူးပတူဆောလစ်တန်က KIC ကိုပြောပါတယ်။ဒေတာအတွင်းအလေးကျပေါက်ရောက်လေရှိတဲ့ထင်ပင်ကိုင်းတွေပေါ်မှာဘိန်းစာရွက်ပင်တွေကိုကိုင်းကူစိုက်ပျိုးခြင်းနဲ့မွေးမြူစိုက်ပျိုးခြင်းတွေပြုလုပ်ကြပြီးဘိန်းစာရွက်တစ်ကီလိုကိုထိုင်းဘတ်ငွေ100အထိဈေးနှုန်းရှိပြီးပီတွင်းဈေးကွက်မှာဘိန်းစာရွက်အိတ်သိတဲ့အိတ်ကို7,000ကျော်အထိဈေးနှုန်းရှိတယ်လို့ကျေးရွာဒေတာခန့်တွေစီကနေသိရပါတယ်။
ပေးဆောင်ရပြုတ်ထားတဲ့အရွယ်ရည်ကိုကိုကာကိုလာအချူရင်နဲ့ရောတောက်ကြပြီးအလုတ်ကျန်လုတ်တဲ့နေရာမှာအတုံးပြူကြပေမဲ့အခုလူငယ်တွေကပျော်ပွဲရှင်ပွဲတွေမှာပါအတော်အတုံးပြူလာကြပြီးအတုံးပြူတာများလာရင်မတုံရမနေနိုင်တာတွေစိတ်မတည်ငြိမ်မှုတွေဖြစ်ပြီးကြောက်ကန့်တဲ့အတဲကိုထီလို့တချို့စိတ်ဝင်ထီတွားရောက်ရတာရှိတယ်လို့ဝင်းရင်းမြို့နယ်ဒေသခံတယောက်ကပြောပါတယ် ဒီတဲ့င်းကိုကရင်တဲ့င်းစင်ကပေးပို့ထားတာဖြစ်ပါတယ်။စကောက်စီတက်ကဖန်စီထားတဲ့KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆုန်းကိုနှစ်ပတ်ကျော်ကြာလာသည့်တွေ့ခွင့်မရတေးကြောင့်တွေ့ခွင့်ပေးဖို့အတွက်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်စီစာပေးပို့တောင်းဆိုထားတယ်လို့ကချင်နှစ်ချင်းခရီးအဖွဲ့ချုပ်KBC ထောက်တာကလမ်ဆန်ဆုံးပြန်လည်လွတ်မြောက်လာရေးအတွက်ဖွဲ့စည်းထားတဲ့ဆွေးနွေးညှိနှိုင်းရေးကော်မတီအနေနဲ့ဗိုလ်ချုပ်မူကြီးမင်းအောင်လိုင်စီစာပေးပို့တောင်းဆိုထားတာဖြစ်တယ်လို့ကချင်နှစ်ချင်းခရီးအဖွဲ့ချုပ်KBC တာဝန်ရှိသူကပြောပါတယ်။ရကပလမ်ထက်ဆန်နာဂရနီKBC EC ကနာလမ်တမ်ဖရမ်ဖရမ်ကော်မတီဖြစ်အေဒီနေ့ဆရာကြီးကိစ္စနဲ့ပတ်သက်ပြီးKBC EC ကနဲ့ဖွဲ့စည်းထားတဲ့ကော်မတီကန
ဆရာကြီးနဲ့တွေ့ဆုံခွင့်ရဖို့အတွက်စာပို့ထားပါတယ်ဒီစာလေးရောက်ပြီလို့သိရတယ်ဒီစင်မာလာ15ရက်နေ့ရက်စွဲနဲ့ပေးပို့လိုက်တဲ့အဲ့ဒီစာကိုလက်ခံရရှိကြောင်းကချင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာကပြန်လည်အကြောင်းကြားလာတယ်လို့ဆိုပါတယ်ဒါပေမဲ့ဒီနေ့အချိန်ထိဆရာတော်ကြီးနဲ့တွေ့ဆုံခွင့်မရသေးတယ်လို့ဘယ်နေရာမှာဖမ်းဆီးချုပ်နှောင်ထားတယ်ဆိုတာကိုလည်းစစ်ကောင်စီဘက်ကတိတိကျကျထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူးဒေါက်တာကလမ်ဆမ်ဆွန်နေကောင်းကျမ်းမာကျောင်းတာကချင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာကအကြောင်းကြားလာတယ်လို့ဒီဇင်ဘာလ20ရက်နေ့မှာ KBC ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာတစ်ဆင့်အခုလိုပြောပါတယ်ဒီဇင်ဘာ6ရက်ကိုခင်ခေါင်ခေါ်လခေါင်ရဒီဇင်ဘာလ19ရက်နေ့မှာလုံနယ်ကနေလဲဆရာတော်ကြီးနဲ့တက်ဆိုင်တဲ့တောင်းဆိုထားတဲ့စာတွေကိုလက်ခံရရှိကြောင်းနဲ့ဆရာတော်ကြီးနေကောင်းကျမ်းမာကျောင်းဘာမှစိတ်ပူဆရာမလိုဘူးဆိုတာမျိုးအတိပဲအကြောင်းကြားလာပါတယ်ဒီဇင်ဘာလ9ရက်နေ့ KBC ကထုတ်ပြန်ပြောဆိုထားတဲ့အချက်အရ KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆန်ဆုံးကိုစစ်ကောင်စီကတရားစွဲဆိုဖို့လှုံ့ဆော်နေတယ်လို့သိရပါဗျ။ဘယ်အမှုနဲ့တရားစွဲဆိုသွားမယ်ဆိုတော့ကိုတော့ဒီဇင်ဘာလ22ရက်နေ့အထိတစုံတရာပြောဆိုခြင်းမရှိသေးပါဘူး။ဒေါက်တာကလမ်ဆမ်ဆုံအမြန်ဆုံးလွတ်မြောက်လာရေးအတွက်ကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ရဲ့အတင်းတူအတင်းသားတွေအနေနဲ့ဆက်လက်ဆုတောင်းကြဖို့ကိုလည်းထပ်မံတိုက်တွန်းထားပါဗျ။ဒေါက်တာကလမ်ဆန်ဆုံကိုအကြောင်းမဲ့ဖန်စီထိန်ထိန်ထားခြင်းကနေအမြင့်ဆုံးပြန်လည်လွတ်ဖို့ကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ကဒီဇင်ဘာလ5ရက်နေ့မှာထုတ်ပြန်တောင်းဆိုထားပါတယ်။အာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်နဲ့နိုင်ငံရေးတွစ်ဆုံဆွေးနွေးမှုပြုလုပ်နေတဲ့အဖွဲ့တွေရဲ့ဒေတာတွေမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိပေမဲ့ငင်းချဲရေးအတွက်ရလက်တစုံတရာဖြစ်ပေါ်တိုးတက်မှုမရှိဘူးလို့တိုင်းရင်းသားခေါင်းဆောင်တယောက်ကပြောဆိုလိုက်ပါတယ်။ဒီလိုဆိုဘာကြောင့်တွစ်ဆုံဆွေးနွေးနေတာလဲ။တွေ့ဆုံဆွေးနွေးတဲ့အချိန်မှာဘလို့အခက်ခဲအဟန့်တားတွေနဲ့ရင်ဆိုင်နေရပါတယ်လဲစတဲ့အကြောင်းတွေကိုတော့ကိုစိုးဘွေးကတင်ဆက်ပေးထားပါဗျ။အဲ့ဒီဆွေးနွေးပွဲတွေဟာအလုံးမဖြစ်သလိုငင်းချင်းရေးအတွက်ရက်လက်ကောင်းတဲ့ထွက်ပေါ်လာတာတွေမရှိဘူးလို့ပို့တိုင်းသားခေါင်းဆောင်ဗိုလ်မှူးကြီးခွန်ဥက္ကာကပြောဆိုလိုက်တာဖြစ်ပါတယ်။အလုံးတော့မဖြစ်ဘူးဒါပေမဲ့တိုက်ပွဲမဖြစ်ဘူးပေါ့။အလုံးမဖြစ်ဘူးတိုက်ပွဲပြန်ဖြစ်ရင်အခုပေကြီးပြက်စီးနေတာလည်းဆယ်သားလောက်ဆိုးသွားမယ်လေ။မဝါနဲ့ပြန်တိုက်မလားရှမ်းနဲ့ပြန်တိုက်မလားဟာလာအဲ့ဒီလိုပြန်တိုက်ကြရင်အခုဖြစ်နေတာဟာတဲ့ဆယ်သားတဲ့ဆိုပါမယ်ဘယ်သူမှလည်းနိုင်မှာမဟုတ်ဘယ်ကမှနိုင်မှာမဟုတ်ဒီတိုင်းပဲတိုက်ပြရဟိုစုံစုံမြုပ်သွားမှာဒါကြောင့်ဆွေးနွေးနေတယ်ဆိုတဲ့ဟာကဘာပဲဖြစ်ဖြစ်ဘာမှရလာမထွက်တာတောင်မှစစ်မတိုက်ဘူးဆိုတဲ့ဟာကိုထိန်းထားနိုင်တယ်ဆိုတာကတကယ်အရေးကြီးတာဖြစ်တယ်မဆွေးနွေးပဲစစ်တိုက်မယ်ဆိုရင်လည်းတိုင်းပြည်အခြေအနေကပိုဆိုးမယ်လို့ဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်။အားလုံးနေရာတကာလက်နက်ကင်တိုက်တယ်ဆိုရင်ဒီတိုက်ပြည်ကဘလုံးမနလန်သူ့ကိုအကြောင်းမရှိဘူး။နောက်ပြီးတော့တိုက်နေတဲ့လူရပြဿနာမဟုတ်ဘူး။ဘာမှကြားမှဘုံပြပါမသိနဲ့ရှိနေတဲ့အပြစ်မရှိတဲ့ရိုးရိုးအရသားတွေကလေးတငယ်တွေအမျိုးသမီးတွေပက်ကြီးရော်တွေသူတို့ကအားလုံးကတရားခံဖြစ်တာပေါ့။လက်နက်ကင်တွေကြားမှတရားခံဖြစ်တဲ့အခါကျအိတ်တရားခံတွေကထပ်ပြီးတော့တိုက်ရထပ်ပြီးတော့အများကြီးပေးပါပါပေးတဲ့ခါကျတော့အခုလိုသွားဆွေးနွေးနေတဲ့အဖွဲ့တွေဒီရဲ့ဒီပမှာညိတ်တင်းညိတ်နေတယ်ဆိုရင်အဲ့ဒီပကလူထုကနည်းနည်းလေးစိတ်အေးလက်အေးနေရတာပေါ့
တွေ့ဆုံဆွေးနွေးမှုတွေမှာပါဝင်ဆွေးနွေးနေပေမဲ့လည်းတမဒဥဒေဆိုင်အစိုးရလက်ထက်ကနိုင်ငံရေးဆွေးနွေးပွဲတွေမှာပါဝင်ခဲ့တဲ့ဆွေးနွေးဖို့ဆွေးနွေးဖက်တွေအခုနောက်ပိုင်းမှာမပါဝင်တော့တာကလည်းဆွေးနွေးမှုရလက်တွေကိုအဟန့်တားဖြစ်စေတယ်လို့ဆိုပါရယ်ကျွန်တော်တို့လင်းကားနဲ့ဆွေးနွေးတာတော့ဘုကြောင့်ကြီးတွေမှာသဘောထားဖန်ကနာတွေ့ရတော့အခုတို့ကဆွေးနွေးပိုင်ကမရှိတော့ဆွေးနွေးပွဲမှာလည်းမပါနိုင်တော့ဒီဒီလောင်းရတဲ့ဘုကြောင့်ငယ်တက်လာတဲ့ခါကျတော့ဆွေးနွေးပွဲတွေကတစ်ဖက်သားဖြစ်လာပြီးတော့ငင်းချမ်းကြီးကိုနိုင်ငံရေးရလတ်ကိုသူတို့လိုချင်တဲ့ပုံစံကိုပဲရပေးတာရှိပါလားဒီတန်းတူညီတူသဘောထားပြီးတော့အခုအပြန်လှန်ပေါ့သူလည်း90ရာခိုင်နှုန်းကိုလည်း90ရာခိုင်နှုန်းအပေးယူလုပ်တဲ့ဟာကတော်တော်အားနည်းသွားတယ်ဒါဒီနှစ်နှစ်သုံးနှစ်မှာအေးအားနည်းသွားတဲ့အပေးယူလုပ်တာအားနည်းပြီးတော့တစ်ဖက်ပါအာဒီဆွေးနွေးတဲ့အကျင့်တွေကဆွေးနွေးပွဲတွေကိုဟိုအတူတက်မှုအားနည်းနေတာပေါ့ဗျာတူတက်မှုမရတော့ဖြစ်တာပေါ့အဲအဲ့ဒါတွေတွေ့ရပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်ကတိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလ22ရက်နေ့ကငင်းချင်းရေးတွေ့ဆုံဆွေးနွေးဖို့စတင်ဖိတ်ခေါ်ခဲ့ပါတယ်စစ်ကောင်စီခေါင်းဆောင်ကဖိတ်ခေါ်ခဲ့တဲ့ဆွေးနွေးပွဲကို NCA လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်း9ဖွဲ့ဖြစ်တဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS မွန်ပြည်သက်ပါတီ NMSP ရခိုင်ပြည်လူမျိုးရေးပါတီ ALP လောက်ဒီမိုကရက်တစ် CLDU ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO ဒီမိုကရေစီအကျိုးပြုကင်းတက်မတော် DKBA ကင်းငင်းချင်းရေးကောင်စီ KNU KNLA PC စတဲ့အဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့လက်မှတ်မရေးထိုးထားတဲ့တရုတ်မြန်မာနယ်စပ်ကတိုင်းသာလက်နက်ကိုင်အဖွဲ့အစည်းချုပ်ဖြစ်တဲ့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP UWSA မိုင်းလာ NDAA ရှမ်းပြည်ထိုးတဲ့ရေးပါတီ SSPP တို့လည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်စစ်ကောင်စီကဖိတ်ခေါ်တဲ့ဆွေးနွေးပွဲကိုတွားရောက်ခဲ့တဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေဟာတိုက်ပွဲမဖြစ်တဲ့အဖွဲ့တွေဖြစ်ပြီးမတွားရောက်တွေ့ဆုံတဲ့အဖွဲ့တွေဖက်မှာတော့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသတွင်းကပြည်သူတွေဟာလည်းစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရွှေလန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။